င်ပြီးနဲ့ AI ဆက်ပြီးအစွမ်းရဲ့စစ်မှန်တဲ့အသွင်ကိုပုံဖော်ပေးမယ်။ Oppo F7 New Oppo selfie expert and leader အညီမလေးနဲ့မှတ်တရတယ်ကအများကြီးပဲကျွန်တော်တို့ခင်လိုက်နှစ်ကလည်းမနေတော့ဘူးเนาะရိုက်ကွင်းမှာရိုက်ကွင်းမှာဆိုတာ series မှာတော့မဟုတ်သေးဘူးကျွန်တော်တို့နှစ်ယောက် series စုံဖို့အတွက်လည်း MR4 လည်းကျွန်တော်တို့ပြောမှာပြီးတော့တယောက်ကဘယ်တော့မစုံဘူးစုံပြီဆိုလို့ရှိရင်တယောက်တစ်ခုရိုက်နေကြအဲ့လိုဖြစ်နေဟုတ်တယ်အခုလိုမျိုးတို့ကြော်ညာလေးတို့ချာ MD video လို့ကျွန်တော်စုံပြတယ်အဲပိတ်သက်ရှိကိုနှစ်ယောက်သား series ရိုက်ပြီးတော့စုံပြအောင်လည်းကျွန်တော်စူးစမ်းပါအောင်မယ်ခင်ဗျာဟုတ်အလွယ်လေးအလွယ်လားအလွယ်လားတိတ်ပြီးရှိဘူးဟုတ်တယ်တိတ်ပြီးတော့ဟိုပထမဦးဆုံးကိုနေစားပြီးတော့စုံတော့2012လောက်လား73လားဟိုမန္တလေးမှာဟိုစားပြီးတော့မဂ္ဂဇင်းတွေတွားရိုက်ဖြစ်တာအဲ့ဒါအနုပညာလို့ဖြစ်အောင်အေးညီမဆိုရင်အစပေါ့နော်အဲ့တုန်းကလေကိုနေစုံပြစ်တာဖက်ဆိုင်မှာရောအမကောင်ရင်းလိုက်တဲ့အချိန်မှာဟိုတတ်မှတ်လိုက်ဦးရဲပထမဦးဖက်ဆိုင်မှာတတ်မှတ်နေရှိတယ်ဘယ်လိုတတ်မှတ်လိုက်လဲသူလွတ်ပါဦးလွတ်ပါအကောအဲ့ထဲကဒါအဲ့ဒီလိုပုံစံလေးပဲအဟိုချောလက်ချောလေးပေါ့နော်ဆိုတော့အခုကအေးအေးဆားမှညီမလေးနဲလေရောအေးအေးစစ်နေတဲ့အကောပုံစံလေးကအေးလေးနဲ့သဘောလဲကောင်းနေကိုမုံချွေးလိုက်တော့နော်တွေ့ပါတွေ့ပါအေးအေးစစ်လေးနဲ့သဘောလဲကောင်းနေအဲ့အဲ့လိုမျိုးဆိုတော့ဒါစိတ်ထားကောင်းတဲ့လူလိုပဲမြင်နေစတွေ့ရအခုထိလည်းဒီတိုင်းပဲညီမတို့ညောက်ဆုံးလို့ရှိရင်အမြဲဟိုဟိုတွေ့တိုင်းလည်းဒီတိုင်းပဲအမြဲစိတ်ထားဟိုဟိုပြောင်းသွားရဲဆိုတာလည်းမရှိဘူးကွာသူ့ရော first sight မှာဘယ်လိုမြင်လဲကျွန်တော်ကညီမလေးတွေမှာညီမလေးရဲ့အဖေရောညီမလေးရဲ့အမေရောပြောကြတယ်ညီမလေးရဲ့မောင်လေးရောတမိသားစုတော်ကအရန်အေးပြီးသဘောကောင်းကြတယ်အူးနဲ့ဆိုတော့ကျွန်တော်အရန်ကိုခင်တယ်အနီနဲ့ဆိုတော့ပြောပြရမလို့ညီမလေးဆိုတော့ပိုရိုးအောင်ခင်သေးပါဗျာနော်အဲဂျက်ကွေးမှာစုံလက်မှတ်တရပြီးတော့သူရှိတဲ့မဟုတ်စာကိုရှိတဲ့မဟုတ်ကျွေးအဲ့လိုမျိုးတရားတရားအမြဲဖြစ်ဖြစ်ဖြစ်မှနဲ့နေနေကြတာဗောနော်အရန်ကောင်းတဲ့ကျွန်တော်ရဲ့သဘောကောင်းတဲ့ညီမလေးပါလို့ကျွန်တော်ချင်ပါတယ်ဟုတ်ဟုတ်ကြည့်မယ်တော့သူအခုတရားနေနေရောပြင်ဆင်ခြင်းနဲ့ရာဘာမှချက်ပေးခြင်းလဲအရန်ချိုးတော့ပြင်ရမှာမလားအဲခင်နော်ဟုတ်တော့သူပြင်းနေတာလေးတွေပါတချို့ရာလေးတွေပါအခုဘေးကနေကြီးရဲ့လိုပုံမြင်တာဆိုတော့လေအော်ကျွန်တော်ညီမလေးဟုတ်လားညီမလေးနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့လိုမျိုးပြင်စင်ရာဆိုလို့တိုက်တော့မမြင်ဘူးခင်ဗျအမြင်ဆိုတော့ကျွန်တော်ဟိုဒါကိုအချင်းချင်းမို့လို့ကျွန်တော်ဟိုအဖြစ်ပြီးပြောတာမဟုတ်ဘူးညီမလေးမှာအခုမိန်းလေးတောင်မှာရှိတဲ့ရုပ်ရည်တွင်ပြင်ပြီးတော့ဒီလိုသဘင်ပုံစံလေးတွေပြီးတော့တရုပ်ဆောင်မှုအခုသူလုပ်နေတဲ့တရုပ်ဆောင်ပိုင်းဆိုင်ဟုတ်တယ်နော်ဟုတ်ပြီနော်အလေအလေတရုပ်ဆောင်ပိုင်းဆိုင်မှာဆိုတော့အများကြီးပြောကြမလို့ဘူးအရန်ကောင်းတယ်အခုပောက်သွားတဲ့အရေးစက်လန်းတွေကိုကြည့်လိုက်ပါတော့လို့အရင်မြောက်နေပြီဟုတ်ကဲ့ပြင်ဆင်ချင်တာလေးတွေပါရှိတယ်ပေါ့ဟုတ်မရှိပါဘူးဒါပေမဲ့ဟိုအကွာကျအကုန်လုံးဟိုအဆင်ပြေတယ်ဒါရုပ်လည်းချော့ရပြီးအရက်လည်းရှည်ရယ်အကုန်လုံးဆက်ဆံရအဆင်ပြေရပြီးပေါင်းနေဆက်ဆံရည်ဆိုလည်းကွာအရင်ကောင်းနေပြီးတော့ဒီတရုပ်ဆောင်တဲ့ခါမှာဒီရုပ်ရှင်တွေပဲဖြစ်ဖြစ်ပြီးတော့အခုဒီ series တွေပဲဖြစ်ဖြစ်အားလုံးဒီကြရစရုံမှာအများကြီးတရုပ်ဆောင်နိုင်နေဆိုတော့ဒါအခုအဲ့လိုမျိုးပြင်ဆင်ချင်တာတော့မရှိပါဘူးရှင်ဟုတ်သူကဘုရားမခံတော့ဘလို့ကောင်မလေးမျိုးပြစားဆုံးနေတယ်။ကျန်ပေးရော။ကျန်ပေးရော။ကျန်ပေးရော။ကျန်ရှိလားကွ။ရှိစားရှိလားဆိုဘလို့ပြောရမလဲ။ကျူထားရတော့ရှိတယ်ပေါ့နော်။အာဘလို့မျိုးပြစားဆုံးနေခြင်းလဲဆိုတော့အကို့ပေါ်နားလည်မှုပေးနိုင်တယ်ပြီးတော့ဒီအဓိကအနုပညာရှင်ဆိုတော့ဒီအနုပညာအလုပ်ကိုနားလည်ပေးနိုင်တဲ့သူမျိုးပေါ့နော်။အဲလိုတိတ်ဟိုရစ်တဲ့သူမျိုးမဟုတ်ဘူးပေါ့။အဲဆိုလို့ရှိရင်ဒီအနုပညာရှင်အကုန်လုံးစိတ်ညစ်ကြရတယ်လေ။သူရစ်တဲ့ကောင်မလေးဆိုအဲ့ရောအဲ့လိုမရေဖန်းတဲ့ကို့ပေါ်တကယ်တစ္ဆာရှိရှိနဲ့အဲ့လိုချစ်မဲ့လူမျိုးနဲ့ဖူးစာဆုံးစေချင်ပါတယ်။ဟုတ်ကဲ့။ပြည့်ရဆုံးနဲ့ပြပါတယ်ညီမလေး။ညီမလေးအတွက်ကိုညီမလေးအတွက်ကိုတော့ကျွန်တော်ကဘယ်လိုမျိုးပြောချင်လဲဆိုတော့ဖအေနဲ့တူတဲ့ဘယ်လိုမျိုးမဲ့တကယ်ကောင်းတဲ့ခင်ပွန်းမျိုးကိုရသေးချင်ပါတယ်လို့ဟုတ်တယ်မလား။ဖအေလောက်နင်းနင်းမချစ်ပေးနိုင်အောင်ပါ။ဖအေထပ်ပို့ပြီးတော့ချစ်နိုင်မဲ့လူမျိုးအဲအဲ့လိုမျိုးလူမျိုးနဲ့ဖအေလိုမျိုးနားလည်ပေးနိုင်မယ့်လူမျိုးကိုကျွန်တော်ကတော့ကျွန်တော်ညီမလေးနဲ့ပူဇော်ဆုံးစေချင်ပါတယ်လို့ဟုတ်မင်းမျိုးကိုအားပေးတဲ့ပရိသတ်တွေကိုသူ့ကိုစားလေးပါဟုတ်ကဲမင်းမျိုးကိုအားပေးတဲ့ပရိသတ်တွေအကုန်လုံးလည်းညီမလေးရဲ့တယောက်ဆောင်မှုကိုကြည်ပြီးတော့အားရချင်နေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါခင်ဗျယုံနဲ့ယုံကြည်ပါခင်ဗျအဲ့တော့ကိုကျွန်တော်ရဲ့ညီမလေးကိုအမြဲတမ်းအားပေးကြပါကျွန်တော်ညီမလေးရဲ့နုပညာလှူရှားမှုတွေလည်းအမြဲတမ်းစောင့်ကြည့်ပြီးတော့ပရိသတ်တွေအားပေးကြပါလို့ကျွန်တော်ပြောချင်ပါခင်ဗျဟုတ်ပေးရစနေကြည့်ပါစေညီမလေးကတော့ကျန်စစ်တာလို့ပါဟုတ်ကဲ့အကိုကိုအားပေးရပြိတ္တတွေလည်းညီမကအကိုကိုစမ်းကျေးဇူးအများကြီးတင်ပါရဲ့လို့ပြီးအကိုကမှအခုဒီဇလန်တွဲလည်းအများကြီးထုတ်ဝေရှိရဲ့အခုဆိုလို့ရှိရင်မနေ့ကဖြစ်တည်နှစ်လည်းမကြခင်မှာဒီအမတီဖုန်းမှာပြတော့မှာဆိုတော့အဲ့ဇလန်တွဲလေးမှာလည်းအားပေးပါလို့ပြီးအကိုရဲ့အနုပညာလှူရှားမှုတိုင်းကိုလည်းအများကြီးအားပေးပါလို့ညီမပြောချင်ပါရှင်ဟုတ်